ဒီနေ့ကျွန်တော်တို့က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 ဒီနေ့ကျွန်တော်တို့
ရုပ်တန်းဒေသကြီးဝန်ကြီးချုပ်ဦးတင်မောင်ဝင်းရဲ့အဖွဲ့သည်အိမ်မဲမြို့နယ်ကျုံငနီကြီးရွာမှာပိုက်ဆံလျှော်နေကြာစိုက်ပျိုးထားခြင်းမှုအခြေအနေနဲ့အမကကျုံငနီကျောင်းစုကျောင်းဆောင်တဲ့စားလုပ်ပြီးခြင်းမှုအခြေအနေများအားဒီဇင်ဘာလ26ရက်နေ့မွန်လွဲပိုင်းကကြည့်ရှုခဲ့ပါတယ်ခင်ဗျာ ရာဝတိုင်းဒေသကြီးဝန်ကြီးချုပ်ဦးတင်မောင်ဝင်းရဲ့အဖွဲ့မြောင်မြခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးစန်းထင်းရဲ့အဖွဲ့တို့သည်ဒေသမာလ26ရက်မွန်လဲတနားနေ့20မိနစ်အချိန်မှာအိမ်မဲမြို့နယ်ကျုံငနီကြီးရွာအုပ်စုကျောင်းစုကြီးရွာသို့ရောက်ရှိလာရာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးသက်ကိုကိုဦးနှင့်အဖွဲ့ဝင်များမြို့နယ်စိုက်တိုးမြင့်အဖွဲ့ဝင်များကကြို
အမကကျုံငင်းကြီးကျောင်းစုကျောင်းဆောင်တဲ့စောက်လုပ်ပြည်စည်းမှုအားကြီးရှုစစ်ဆေးခဲ့ရာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့မြို့နယ်စိုက်တုံးမြင့်နှင့်အဖွဲ့အမကကျုံငင်းကြီးကျောင်းစုကျောင်းဆောင်တဲ့စောက်လုပ်ပြည်စည်းမှုအားကြီးရှုစစ်ဆေးခဲ့ရာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့မြို့နယ်စိုက်တုံးမြင့်နှင့်အဖွဲ့အမကကျုံငင်းကြ
ကျွန်တော်ကတော့အိမ်မဲမြို့နယ်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးချစ်သက်လေဖြစ်ပါတယ်ခင်ဗျာ။